အရှားချန်ပီယံလီဝင်ခွင့်အတွက်ချဲဆက်ပွဲစဉ်တွေကိုရှင်ပြိုင်ကစားခွင့်ရရှိထားတဲ့မြရီတင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုနှစ်2024-2025ဘောလုံးရာသီမှာကျင်းပသွားမယ်။အရှားအမျိုးသမီးချန်ပီယံလီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နိုင်ဖို့အတွက်မြန်မာအမျိုးသမီးလီချန်ပီယံအသင်းဖြစ်တဲ့မြရီတင်းကတော့ချဲဆက်ပွဲကနေစတင်ပြီးဝင်ရောက်ရှင်ပြိုင်ခွင့်ရရှိတော့မှာဖြစ်ပါတယ်။အာဆီယံအားကစားမီဒီယာတစ်ခုဖြစ်တဲ့အာဆီယံဖော်ပေါ်ရဲ့ဖော်ပြချက်တွေရတော့အခုနှစ်ရာသီအတွက်ကျင်းပသွားမယ့်အာရှမြို့သမီးချန်ပီယံလိပြိုင်ပွဲဟာအသင်း12သင်းနဲ့စတင်ကျင်းပသွားမှာဖြစ်ပြီးတော့အောက်စုစင်းကနေစတင်ရှင်ပြိုင်ခွင့်ရရှိတဲ့အသင်း7သင်းနဲ့ခြေစစ်ပွဲကိုအောင်မြင်လာခဲ့တဲ့အသင်း4သင်းတို့ကအဲ့ဒီပြိုင်ပွဲကိုတော့ပါဝင်ရှင်ပြိုင်ခွင့်ရရှိသွားမှာဖြစ်ပါတယ်။အာရှမြို့သမီးချန်ပီယံလိပြိုင်ပွဲကိုအောက်စုစင်းကနေစတင်ဝင်ရောက်ခွင့်ရရှိတဲ့အသင်းတွေကတော့မလကထုတ်ပြန်ခဲ့တဲ့အာရှတိုက်ကအမျိုးသမီးလေရေးစင်တင်နေရကဘာစင်တတ်မှတ်ချက်တွေတိုင်းအာရှဘောလုံးဖွဲ့ချုပ် AFC ကနေတတ်မှတ်ခဲ့တာဖြစ်ပြီးတော့အဲ့ဒီအသင်းတွေထဲမှာဂျပန်အမျိုးသမီးကလပ် UR အသင်း၊မြောက်ကိုရီးယားအမျိုးသမီးလိကလပ်နဲခိုလန်အသင်း၊ဩစတြေးလျကလပ်မဲဘုံအသင်း၊တောင်ကိုရီးယားကလပ်ဟွန်တိုင်းစီတီအသင်း၊ BNN ကလပ်ဟိုချီမင်းစီတီအသင်း၊ဖိလစ်ပိုင်ကလပ်ကာယာအသင်း၊တရုတ်တိုင်ပေကလပ်တီချောင်ဘလူးဝေးအသင်းတို့ပါဝင်နေလည်းရှိကြပါတယ်။ဒါပေမဲ့ထိုင်းမြို့သမီးလိချန်ပီယံအသင်း၊မြန်မာမြို့သမီးလိကလပ်မြရီအသင်း၊ဥစ်ဘက်ကစ္စတန်ကလပ် PSC အသင်း၊ဂျော်ရန်ကလပ် EHA အသင်း၊ဟောင်ကောင်မြို့သမီးလိကလပ်အသင်း၊လာအိုကလပ်ရန်အယ်လီဖန့်အသင်း၊မလေးရှားကလပ်စာဘာအသင်း၊နီပေါကလပ် APF အသင်း၊ UAE ကလပ်အဒူဒူဘိုင်းအသင်း၊စင်ကာပူကလပ် Lion City အသင်း၊ဘူတန်ကလပ် RTC အသင်း၊ Sorry Lee ကလပ် NASA အသင်းတို့ကတော့ 2024-2025အာရှမြန်မာချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိဖို့အတွက်ခြေစစ်ပွဲစဉ်တွေကိုရှင်ပြိုင်ကစားတော့ရမှာဖြစ်ပြီးတော့အသင်း၄သင်းကသာခြေစစ်ပွဲကိုအောင်မြင်သွားမှာဖြစ်ပါတယ်။ 2024-2025 အာရှမြန်မာလိခြေစစ်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိထားတဲ့မြရီသင်းဟာလက်ရှိကျင်းပနေတဲ့မြန်မာမြန်မာလိပြိုင်ပွဲတွေမှာတော့ရလက်ကောင်းတွေရရှိဖို့ရုန်းကန်နေရပြီးပထမကျော့ပွဲစဉ်တွေပြီးဆုံးချိန်မှာတော့မြရီသင်းဟာအမှတ်ပေးစရာရဲ့အဆင့်၃နေရာမှာသာရပ်တည်နိုင်ခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အာရှချန်ပီယံလိဝင်ခွင့်အတွက်ခြေစစ်ပွဲစဉ်တွေကိုရှင်ပြိုင်ကစားခွင့်ရရှိထားတဲ့မြရီသင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။